Here we go again. ဒီရက်ထဲဆင်မပြေတာတွေများတဲ့ပင်တွေလဲခုတ်လိုက်ကြပြန်ပြီနေပူရတဲ့ချားတဲ့ကားလမ်းဖြတ်ကူးတဲ့ခါဘတ်စကားပေါ်မှာမျက်လုံးတွေကိုနားမလဲဆက်ရုပ်စံတဲ့လူတွေနဲ့အခြေချင်းဆုံးခဲ့မိတာငါမှားတယ်လမ်းလျှောက်ငါအရေးနဲ့ငါဟာရှင်းပြိုင်စဲလဖေးဆိုင်မှာငါ့ကိုတယောက်ထဲတွေ့ရင်ငါဝိုင်းမှာဝင်ထိုင်တဲ့ privacy ကိုမထိခိုက်ဘူးငါပြောနေရတာမောတဲ့ငါနဲ့ချက်တထာတွေ့ရင်ငါ့ကိုစောက်စကားလာမပြောနဲ့ စောကားရာရောမဟုတ်စကားတခုကိုခွန်ထမ်းမကကြားလာရတာများတော့ငါလေလူပဲတဖြည်းဖြည်းမွန်ချက်လာဆေးလေးရဆုပ်ရခန္ဓာကြီးကိုလာပြီးကဲဆန်နေခုလောမာလာရှန်ကောနဲ့ရေကမိုက်စတာကိုလူရထပ်ဖို့ဆွဲလိုက်နေဘီယာရီတော့ဖော်ပြီးတော့ဝါလာခြင်းပြန်တော့ဖို့တွေးရလဲကောက်ရုံးမီလို့ခဏတာကွန်ပါတဲ့ရှိုးဝဲရီသွားဆောက်ခေါ်လူမြင်ဖို့စပ်ပူရဘာညာနဲ့ဆောက်ယူရချောင်းမှာလုံးဝသွားမြောင်ခြင်းဘူးမစားဝါကမန်
ကျွန်တော်ကလည်းစိတ်ပင်မနဲ့ဟောဆောင်စကားလာမပြောနဲ့ငါလည်းဘာဖြစ်မှန်းမသိအတွေ့ပဲလွန်လာလာဒုတိယအနုပညာရင်ဆိုင်ပြနေရင်အလိုလိုယွန်းလာတာငါဟာကောင်းမြင်စိတ်တစ်စက်မှမရှိတာပါလားခုခုကိုရှိရင်တခုခုဆိုပြရှာမိတာကများဒါပေမဲ့အဲ့ဒါတွေကိုပြင်လိုက်ဖို့ငါစိတ်မရှိလူဆန်လုံးနဲ့ခုခုကိုသိချင်မီ တချင်တွေလိုက်နားထောင်တည်သမျှဒီနေ့တဲ့ရပ်ပါတွေအချစ်ဖြစ်လာတာကိုတတိထားမိလားဒါနဲ့အောက်ကစာရန်တွေကိုတကယ်ရောကြည်လားမြန်မာလိုဆိုရချင်းမြန်မာလိုစာရန်ထိုးပေးရတာကိုကအတိတ်ပဲမရှိတာ Bros